Chapter 2 pressure ခန်းကိုတက်ပြသွားမှာပါမိကုန်းကတော့ express 2 atm pressure in millimeter mercury and bars ဘာလို့ခိုင်းတာလဲဆိုတော့ဒီ2 atm pressure တန်ဖိုးကို atm unit ကနေ millimeter mercury နဲ့ bars unit တွေဖြစ်အောင်ပြောင်းခိုင်းတဲ့ပုံစံလေးဖြစ်တယ်အဲ့တော့ဘာသိထားရမလဲဆိုရင်1 atm မှာ millimeter mercury ဘယ်လောက်ရှိလဲကိုသိထားမှာဖြစ်ပါတယ်အဲ့တော့1 atm မှာ millimeter mercury အပြင်760 millimeter mercury pressure ရှိတယ်ဒီပုံစံလေးအရင်လွယ်ပါတယ်2 atm pressure ဆိုရင် millimeter mercury ဘယ်လောက်လဲသိကြနော်760 into 2ညောင်းလိုက်ရင်15 20ဆိုပြီးတော့ unit က millimeter mercury ဖြစ်သွားမယ်။နောက်ပြောင်းတဲ့ unit ကတော့ bars unit ဖြစ်တယ်။အဲ့တော့1 atm မှာဘယ်လောက် bar ရှိလဲဆိုတာကိုသိထားမှတွက်လို့ရမယ်။1 atm မှာ 1.01 bar ရှိတယ်။ဒါကြောင့်2 atm ဆိုရင်1.01 into 2 is equal to 2.02 bar ကိုရပါလိမ့်မယ်။နောက်ပုံစံကတော့ find the force အားကိုရှာပေးပါ due to the atmosphere ဘယ်လိုကြောင့်ဖြစ်လာတဲ့အားလဲဆိုရင် atmosphere လေထုကြောင့်ဖြစ်လာတဲ့အားကိုရှာပေးရမယ်ဒီလေထုဟာဆိုရင်အတင်းတက်ရောက်နေတယ်3 meter square area ပေါ်ကိုတက်ရောက်နေတယ်ဒီ3 meter square area လေးကတော့ on the earth surface ခွာမြေကြီးရဲ့မျက်နှာပြင်မှာရှိတယ်အဲ့တော့ဒီနေရာမှာဘာပေးထားလဲဆိုရင်3 meter square area ကိုပေးတဲ့အတွက်သူ့ကိုသင်္ကေတနဲ့ရေးရင် A is equal to 3 meter square နောက်တစ်ခုကဘာသိရမလဲဆိုရင်ဒီ3 meter square area လေးကဘယ်မှာရှိလဲဆိုတော့ earth surface ခွာမြေကြီးရဲ့မျက်နှာပြင်မှာရှိတယ်ခွာမြေကြီးရဲ့မျက်နှာပြင်ပေါ်မှာရှိတဲ့လေထုဖိအားတန်ဖိုးကတော့100 kilo newton per meter square ဖြစ်တယ်ဒါကြောင့် pressure P small p ဖြစ်ပါတယ် P is equal to 100 kilo newton per meter square ဒီတန်ဖိုးလေးကတော့ပုံစံမှာပေးမထားပါမယ်လို့ဒီ3 meter square area on the earth surface ပေါ်မှာရှိပြီးတော့တက်ရောက်လိုက်တဲ့ဖိအားကလည်း atmosphere လေထုဖြစ်တဲ့အတွက်အလို့ရထားမယ့်တန်ဖိုးလေးဖြစ်တယ်ဂိမ်းသေးတန်ဖိုးလေးပါ pressure P is equal to 100 kilonewton per meter square ဖြစ်ပါတယ်အဲ့ဒါဆိုရင်ဘာကိုမေးသလဲဆိုတော့ find the force လို့ပြောတဲ့အတွက် R ကိုရှာပါသင်္ကေတနဲ့ဆိုရင်တော့ F is equal to how much ဆိုပြီးရေးပေးရမယ်သုံးမဲ့ပုံသင်နည်းကတော့ P is equal to F over A လေးကိုအသုံးပြုမယ်ဒါဆိုရင်ကိန်းဂဏန်းတွေအစာမထိုးခင်မှာ F တစ်ခုတည်းကိုအရင်ထွက်အောင်ပုံသင်နည်းကိုပြောင်းပေးမယ် F is equal to ဆိုရင် P A ဖြစ်သွားမယ်ဒီနေရာရောက်မှကျွန်တော်တို့အစားထိုးမှာဖြစ်ပါတယ် P တန်ဖိုးက100 into area က300ဒီနေရာမှာ P တန်ဖိုးမှာပါသေးလဲဆိုတော့ kilo ဆိုတဲ့ unit လေးပါသေးတယ် sorry ဒီနေရာလေးမှာတစ်ခါထည့်ပေးရမှာပါ100 into kilo က10 joule into area က3အဲ့တော့မြောက်လိုက်ရင်300 into 10 joule force unit ကတော့ newton ဒါကိုဘယ်လိုပြန်ရေးလို့ရလဲဆိုရင်300 10 joule က kilo newton လို့ဖြည့်ထုတ်ရမှာဖြစ်ပါတယ်နောက်တစ်ပုဒ်ကတော့ compare the atmospheric pressure compare နှိုင်းယှဉ်ပေးပါ the atmospheric pressure လေထုဖိအားများကိုနှိုင်းယှဉ်ပေးပါ and ပြီးတော့ forces အားတွေကိုလည်းနှိုင်းယှဉ်ပေးပါလေထုဖိအားများနဲ့အားတွေကိုနှိုင်းယှဉ်ပေးပါဘယ်သူတွေပေါ်မှာတက်ရောက်နေလဲဆိုတော့ on a man and a child လူကြီးတစ်ယောက်နဲ့ကလေးတစ်ယောက်ပေါ်ကိုတက်ရောက်နေတဲ့လေထုဖိအားတန်ဖိုးများနဲ့အားတန်ဖိုးများကိုနှိုင်းယှဉ်ပေးပါဒီလူကြီးနဲ့ကလေးဟာဆိုရင် standing မတက်ရက်နေတယ် side by side ဘေးချင်းရှင်ပြီးတော့မတက်ရက်နေတယ်လူကြီးပဲဖြစ်ဖြစ်ကလေးပဲဖြစ်ဖြစ်ကမ္ဘာမြေပေါ်မှာရှိနေရင်သူတို့ပေါ်တက်ရောက်နေတဲ့လေထုဖိအားတန်ဖိုးဟာအတူတူပဲဖြစ်တယ်ရှေ့ကပုံစံမှာဖော်ပြပေးခဲ့တဲ့အတိုင်းဘယ်
Bedu Boma Maso, Bayao to Boma Maso, Leru Piadi, 100 kilonewton per meter square, Tayoni Mawe Chide, Daja, to Pramado Nation kind atmosphere, pressure now nation bars or a man pipi, chime pipi. The Runia about Tayoni, Leru Pia atmosphere pressure temporary, 2 bar. Daja, a 2 raligo, Tilo equation in a line, P man is equal to P chai is equal to P လို့ပဲထားလိုက်မယ်။ဒါဆိုရင်သူနှိုင်းယှဉ်ခိုင်းတဲ့ထဲက atmospheric pressure တွေကိုနှိုင်းယှဉ်ပြီးသွားပြီ။နောက်ထပ်ဘာကိုနှိုင်းယှဉ်ပေးရမလဲဆိုတော့ဒီ အမှန်နဲ့ chime ပေါ်မှာတက်ရောက်နေတဲ့ forces R တွေကိုနှိုင်းယှဉ်ပေးရမှာဖြစ်တယ်။ R တွေကိုမနှိုင်းယှဉ်ခင်မှာသူတို့ရဲ့ area ကိုကြည့်လိုက်မယ်ဆိုရင်လူကြီးရဲ့ surface area နဲ့ chime ကလေးရဲ့ surface area ဟာဆိုရင်အပြင်မှာမြင်ရတဲ့အတိုင်းပဲလူကြီးရဲ့ surface area a man ဟာ greater than ကလေးရဲ့ surface area a child တက်ပို့ပြီးတော့ကြီးတယ်ဆိုတာထင်ရှားပါတယ်အခုနှိုင်းယှဉ်မှာက force ဖြစ်တယ်ခုနကပုံစံမှာတွက်ခဲ့တဲ့အတိုင်း force ကိုလိုချင်ရင်ဘာတွေမြောက်ပေးရလဲဆိုတော့ F is equal to PA ဆိုပြီးတော့မြောက်ပေးရတယ်ဒါကြောင့်ဒီနေရာမှာforce မလာခင်မှာ force နဲ့ညီတဲ့ P နဲ့ A P နဲ့ A ကိုမြောက်ကြည့်လိုက်မယ် PA man ရယ် PA child ရယ်မြောက်ကြည့်လိုက်မယ်ဆိုရင် PA man မြောက်လက်ပြီး PA child မြောက်လက်တဲ့ကြီးနေပါလိမ့်မယ်ဘာလို့လဲဆိုတော့ဒီနေရာမှာ P တန်ဖိုးဟာတူတယ်တူတဲ့ဟာနှစ်ခုကိုဘယ်ညာထည့်မြောက်လိုက်ရင်မူလတန်ဖိုးဖြစ်တဲ့ A man ရဲ့ဟာ greater than A child A child တက်ဆက်လက်ပြီးတော့ကြီးနေမှာပဲဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့မြောက်လိုက်တဲ့မြောက်ပေါ်ကိန်းတွေရဲ့တန်ဖိုးဟာတူညီတဲ့အတွက်ဟုတ်ပါပြီ။ဒါဆိုရင် PA man ကိုမြောက်လိုက်ရင်ဘယ်သူရဲ့ force ကိုရလဲဆိုတော့ကျွန်တော်လူကြီးရဲ့ force ကိုရပါတယ်။ဒါကြောင့် F man ဟာ greater than PA child ကိုမြောက်လိုက်ရင်တော့ F child ကိုရမှာဖြစ်တယ်။ F man greater than F child ဆိုတဲ့အဖြေကိုရမှာပါ။ဘာကြောင့်ဒီလိုရေးလို့ရလဲဆိုတော့ F is equal to PA နဲ့ညီလို့ပါ။မူရင်းပုံသင်နည်းကတော့ P is equal to F by A ပုံသင်နည်းကနေဆင်းသက်ပြီးစာထုတ်လိုက်ခြင်းဖြစ်ပါတယ်။ဒါလေးကိုစာသားနဲ့ရေးမယ်ဆိုရင် F man ကတော့ the force on man ဖြစ်တယ်။ greater than the force on child ဆိုပြီးတော့စာသားလေးနဲ့ဖြည့်ရေးပေးရမှာပါနောက်ပုဒ်စာကတော့ the density of sea water ပင်လယ်ရေရဲ့သိပ်သည်းစာဟာ is 1025 kilogram per meter ရှိတယ် how many times ဘယ်နှစ်ဆရှိသလဲ is the pressure at the depth of 2 kilometer ဒါလေးအရေးကြီးပါတယ်ဘယ် pressure လဲဆိုရင် the pressure at the depth of 2 kilometer under the sea surface ပင်လယ်ရေမျက်နှာပြင်ရဲ့အောက်2 kilometer အနက်မှာရှိတဲ့ pressure တန်ဖိုးဟာ how many times ဘယ်နှစ်ဆ greater ပိုကြီးတယ်လဲ than the normal atmospheric pressure သာမန်ဖိအားထက်သာမန်ဖိအားထက်ပင်လယ်ရေမျက်နှာပြင်အောက်2 kilometer အနက်မှာရှိတဲ့ဖိအားသည်ဘယ်နှစ်ဆပိုပြီးတော့ကြီးတယ်လဲဆိုတဲ့တန်ဖိုးကိုတွက်ချက်ပေးရမှာဒီနေရာမှာကြီးတန်ဖိုး 9.8 meter per second square ကိုအသုံးပြုရမှာဖြစ်ပါတယ်အဲ့တော့ဘာမှမတွက်ခင်မှာပေးချက်ကိုအရင်ရေးလိုက်မယ် the density of sea water density လို့ပြောတဲ့အတွက် rho ဖြစ်ပါတယ် rho is equal to 1025 kilogram per meter cube လို့ရေးလိုက်မယ်ပြီးရင်အနက်ဘယ်လောက်ရှိလဲဆိုတော့2 kilometer အနက်ဆိုတော့ h နဲ့ကိုစားပြုတယ် h is equal to 2 kilometer သူ့ကိုမီတာပြောင်းရင်တော့2 into 10 cube meter ပြောင်းပေးရမယ်အခုဘာကိုမေးထားလဲဆိုတော့2 kilometer အနက်မှာရှိတဲ့ဖိအားသည်တာမန်ဖိအားထက်ဘယ်နှဆရှိသလဲဆိုတော့ကိုသင်္ကေတလေးနဲ့ရေးရရင်တော့2 kilometer အနက်မှာရှိတဲ့ဖိအားကို pressure 2 km လို့ရေးလိုက်မယ် normal pressure ကိုတော့ PATM လို့ရေးလိုက်မယ်ဒီနှစ်ခုနှိုင်းယှဉ်ပေးရမှာဖြစ်တဲ့အတွက် P2 kilometer over PATM is equal to how much ဆိုပြီးတော့ပုံစံကိုစတွက်မှာပါအဲ့တော့
pressure 2 kilometer အနက်မှာ pressure တန်ဖိုးလေးဟာဘယ်လိုရှိနေမလဲဘယ်ချိန်နေရှိမလဲဆိုရင်ပုံလေးနဲ့ဆွဲပြရင်เนาะဆိုကြပါစို့ခွက်လေးထဲမှာကျွန်တော်တို့ရေတွေထည့်ထားမယ်ခွက်လေးထဲမှာရေထည့်ထားမယ်ဒီရေက2 kilometer နဲ့တယ်ဆိုကြပါစို့အဲ့2 kilometer အနက်မှာရှိတဲ့ဖိအားကိုရှာပါဆိုရင်ကျွန်တော်တို့ရေရဲ့ဖိအား rho gh ရှိမယ်ရေရဲ့မျက်နှာပြင်ပေါ်မှာတက်ရောက်နေတဲ့ PATM ဆိုတာလည်းရှိမယ် atmospheric pressure လည်းရှိမယ်အဲကြောင့်2 kilometer အနက်မှာရှိတဲ့ဖိအားကိုရှာပါဆိုရင်ကျွန်တော်တို့ကဒီလိုရေးရမှာ P 2 kilometer is equal to ရေထဲမှာရှိနေတဲ့ rho gh တန်ဖိုးကို plus ရေရဲ့မျက်နှာပြင်မှာတက်ရောက်နေတဲ့လေထုဖိအား PATM နဲ့ပေါင်းပေးမှသာလေ P 2 kilometer ကိုရမှာဖြစ်ပါတယ်ဒါဆိုရင်ခုနကအတိုင်းနှိုင်းရှင်လို့ရပြီနှိုင်းရှင်မဲ့ပုံစံလေးကတော့ P 2 kilometer over P ATM ဒါလေးကိုတွက်ချင်တာဖြစ်တယ်။ Okay ဒါလေးကိုအစားထိုးတော့မယ် P 2 kilometer ဒီအထက်မှာပြခဲ့တဲ့အတိုင်းဘာနဲ့ညီလဲဆိုတော့ PATM plus rho gh နဲ့ညီပါတယ်။အောက်ကတော့ PATM ဖြစ်တယ်။ဒါလေးကိုသင်္ချာလေးအပြင်ခွဲလိုက်ရင် PATM over PATM plus rho gh over PATM လို့ရေးသားနိုင်တယ်။အဲ့တော့ PATM နဲ့ PATM ကိုခြေလိုက်ရင်1ရမယ် plus ပြီးရင် rho တန်ဖိုးကတော့အပေါ်မှာပေးချက်မှာရေးထားတိုင်း1025 into G က 9.8 အနက်က2 into tan cube over PATM ကတော့ဘယ်လောက်နဲ့ညီလဲဆိုရင် Pascal အပြင်1.01 into 10 power 5 Pascal နဲ့ညီပါတယ်ဒီကိန်းလေးကိုရှင်းလိုက်ရင်နောက်ဆုံးအဖြေကတော့199.9ဆိုပြီးတော့အဖြေရပါလိမ့်မယ် pressure တွေကိုနှိုင်းယှဉ်ထားတဲ့အဖြေဖြစ်တဲ့အတွက်အဲ့ဒီအဖြေမှာ unit မရှိတာကိုဂရုပြုပေးပါနောက်တစ်ပုဒ်ကတော့ the total pressure at the bottom of a tank ဆိုတာကစီပိုင်းပေါ့စီပိုင်းရဲ့အောက်ခြေမှာရှိတဲ့စုစုပေါင်းဖိအား total pressure ဟာ is 3 atm ဖြစ်တယ် total pressure ဟာ3 atm ရှိပါတယ် to what height ဆိုတော့အမြင့်ဘယ်လောက်ထိဆိုတော့အမြင့်ကိုမေးလိုက်တယ် has the water been filled ရေတွေကိုအမြင့်ဘယ်လောက်ထိဖြည့်ပေးရမလဲဖြည့်မဲ့ပစ္စည်းကတော့ရေဖြစ်ပါတယ်ရေဖြစ်တဲ့အတွက်ဘာကိုအလွတ်ရအောင်လဲဆိုရင် water ရဲ့ density ကိုအလွတ်ရရမယ် water ရဲ့ density ဟာကီလိုဂရမ်ပါမီတာကျူနဲ့ဆိုရင်ရေရဲ့ density ဟာ1000ကီလိုဂရမ်ပါမီတာကျူရှိပါတယ်ဒီနေရာမှာ G တန်ဖိုးကိုဘယ်လောက်သုံးပါလို့ပြောမထားတဲ့အတွက်ကျွန်တော်တို့က G တန်ဖိုးကို 9.8 meter per second square ကိုပဲအသုံးပြုမယ်အမြင့်ဘယ်လောက်ထိရေတွေကိုဖြည့်ရမလဲဆိုတော့အတွက်ဘာကိုရှာပေးရမလဲဆိုရင် H တန်ဖိုးကိုရှာပေးရမယ်အဲ့မှာသူ့ရဲ့ပေးချက်ထဲမှာ total pressure တန်ဖိုးကိုလည်းပေးထားပါသေးတယ် total pressure ဆိုတော့ခုနကယူဆချက်တိုင်းပဲကျွန်တော်တို့ယူရမှာပါအမြင့်ကတော့ဘယ်လောက်မှမသိတဲ့အတွက်ကျွန်တော်တို့ဒီခွက်လေးရဲ့အမြင့်ရေးထည့်ထားတဲ့အမြင့်ဟာအမြင့်တွက်ပေးရမှာသူက h လို့ပဲယူလိုက်မယ်ဒါဆိုရင်အဲ့ဒီအနက် h မှာရှိတဲ့ရေရဲ့ဖိအားကိုရှားပါဆိုရင်ကျွန်တော်တို့ရေရဲ့ဖိအား rho gh တဲ့မကဘူးရေမျက်နှာပြင်ပေါ်မှာတက်ရောက်နေတဲ့ PATM တန်ဖိုးလေးပါပေါင်းထည့်ပေးမှသာလျှင်အနက် h မှာရှိတဲ့ဖိအားကိုရမှာဖြစ်ပါတယ်။ဒါကြောင့်အနက် h မှာရှိတဲ့ဖိအားဆိုရင်ကျွန်တော်တို့ဒီလိုရေးရမှာပါ pH is equal to PATM plus rho gh လို့ရေးရမှာဖြစ်ပါတယ်။အဲဒီနေရာမှာအနက် h မှာရှိတဲ့ဖိအားကို total pressure ဘယ်လောက်ပေးထားလဲဆိုရင်ပေးချက်က3 atm ပေးထားပါတယ်။ဒါကြောင့် pH နေရာမှာကျွန်တော်တို့3 atm ကိုအစားထိုးလိုက်မယ်။ P
PATM ကဗာနဲ့ညီလဲဆိုတော့ 1ATM နဲ့ညီတယ် plus ပြီးရင် rho GH ဒီနေရာလေးကျွန်တော်ကိန်းဂဏန်းတွေအစားမထိုးသေးပါဘူးဒါဆိုရင်ဒီ equation လေးအရာ rho GH ဒီဗာနဲ့ညီလဲဆိုတော့ rho GH is equal to 2ATM နဲ့ညီပါတယ် 2ATM နဲ့ညီပါတယ်ဒီနေရာရောက်ရင်ကျွန်တော်အစထုတ်ပြီးရေးဖြစ်တဲ့အတွက် density rho က 1000 ဖြစ်တယ် G တန်ဖိုးက 9.8 into H တန်ဖိုးကရှာရမှာ 2ATM ကကြတော့2 into 1.01 into 10 power 5 Pascal နဲ့မြောက်ပေးရမှာပါဒါဆိုရင် H ကိုရှာလို့ရပြီ H is equal to 2 into 1.01 into 10 power 5 over 1000 into 9.8ဒါကိုရှင်းလိုက်မယ်ဆိုရင်တော့ကျွန်တော်တို့အဖြေက H တန်ဖိုး 20.61 မီတာကိုရပါလိမ့်မယ်အဲဆိုရင်တော့ပု္ပ္ပာ5 ဖို့ပြီးတော့ပါပြီ